ဟုတ်ကဲ့ကျေရူ MSD နဲ့ပတ်သက်ပြီးတော့ရှေ့မှာအခြေခံ theory သိပြီးသွားတဲ့အခါမှာကျေရူ example ဟာလာ Cisco switch မှာဟာလာ configuration ဘယ်လိုလုပ်သလဲပေါ့နော်ဒါလေးကျေရူတစ်ချက်နမူနာကြည့်ကြည့်မယ်ကဲဒါကျေရူဒီတန်းနဲ့ပတ်သက်တဲ့ဟာလာကျေရူ config ဖြစ်တဲ့အတွက်ဒါ operating system ကတော့ Cisco iOS platform ပေါ့ကွာ iOS iOS SE control လုပ်ထားတဲ့ switch တွေမှာ MSD configuration ဒီလိုလာတယ်အဲ့တော့ဥပမာကျေရူဟာလာအကယ်၍ဒီ switch တွေsingle region ထဲမှာရှိတယ်ဟာလာ switch တွေ configuration လုပ်ရင်ဟာလာဘယ်လိုလုပ်ရလဲမပထမအဆုံးဆီ spanning tree mode Cisco switch ဖြစ်တဲ့အတွက်ဟာလာ spanning tree mode ကဆီလိုသိခဲ့ပြီးတာဟာလာ basically ဘယ်က RAM မလဲ PBSD plus က default now RBBSD plus ရှိမယ် now MSD ရှိမယ်ဟာလာ Cisco ရဲ့ catalyst switch တွေမှာအဲ့ဒီဆီလို MSD run နေတယ်ဟာလာတခုပဲ MSD run နေတယ် spanning tree mode က MSD ပြောပြရဟုတ်ပြီနော်ဒါ configuration အကုန်လုံးပြီးတော့မှနောက်ဆုံးကြမှာမုတ်ပြောင်းလဲရတယ်အတူတူပဲဒါကမုတ်ပြောင်းလိုက်တဲ့ command လို့မှတ်ရမယ်ကျန်တာက SDB MSD RAN ရင် MSD region နဲ့ပတ်သက်တဲ့ config တွေပြောပါမယ်ဟာလားဒီကမှာ share လို့က global နော်ဒါ global mode ထဲက configuration ရှေ့မှာ share လို့ပြောခဲ့တဲ့ region တစ်ခုတွင်တူရမယ်ဆိုတဲ့အချက်တွေကိုဘယ်လိုပြောမလဲနောက်ဒီမှာပြထားတဲ့အတိုင်း spanning tree MSD configuration အဲ့ဒီ configurationMSD region configuration မုတ်ကဲအောက်မှာဆရာတို့ကနေပြောပြရမယ်ဟုတ်ပြီနော်နေအဲ့ဒီမှာဆရာတို့ revision number ဒီမှာဟာလာပြောလို့ရတယ်မပြောရင်သူက revision number က default တန်ဖိုးတစ်ခုဟာလာဆရာတို့ default value နဲ့သူ run သွားလိမ့်မယ်ဒီနေရာမှာဆရာ revision number တက်တက် manual ပြောခြင်းနဲ့ဆိုရင် command က revision ဆိုပြီးတော့နောက်မှာ number ဟာလာဒီတန်ဖိုးလေးကတစ်ခုခုထည့်ပေးလို့ရနော်ဒီမှာဆရာပြောသွားတာ revision number ဟာလာ revision number တက်တက် menu ပဲမပြီးသွားဘူးဒါဆို default value တစ်ခုစု run နေလိမ့်မယ်ဒါဆိုဆရာတို့က name အပေါ်မှာ msd configuration name ဆိုတာဒီနေရာမှာ command ကိုပါ name ဆိုတာနဲ့ပဲပြီးရတာနောက်ပါဒီနေရာမှာကိုနှစ်သက်တော့ဒါပြီးမလဲ configuration name တစ်ခုခုပြီးရမယ်ဟာလာ case sensitive ဖြစ်တယ်ဒါဆိုရင်အခု switch 1ရဲ့2ရဲ့3ရဲ့ဟာ msd configuration name အတူတူပဲrevision number manual ပြီးခဲ့မယ်ဆိုရင် revision number ဟာလာတူအောင်ပြီးပေါ့ဟာလာနောက်တစ်ခုပါစီ instant to vlan mapping table မှာမှတ်စရာတစ်ခုရှိတယ်เนาะမှတ်စရာတစ်ခုရှိတယ်ဘာလဲဆိုတော့ msd switch တွေပါတဲ့เนาะ msd instant id เนาะ msd instant id 0 msd instant id 0 อ่ะ by default run ပြီးတာဟုတ်ပြီเนาะby default ram meter msd instant 0အဲ့ဒီ msd instant 0ဒီ by default ရှိပြီးတော့ by default အရတကသူ့ထဲမှာဘာ vlan တွေရှိသလဲဆိုတော့ vlan 1ကနေပြီးတော့4094ပြောရရင် msd က vlan group ကို instant နဲ့ mapping လုပ်ပေးတယ်ဆိုတဲ့အခါမှာအကယ်၍ကိုက instant 1လို့2လို့3လို့တက်တက်နောက်တဲ့ msd instant အစ်စ်တွေထပ်မစောက်ထားခဲ့ရင်တော့ဟုတ်လား default ကရှိရှိတည်းမြတ် vlan အကုန်လုံးမှာ default instant 0ထဲမှာရှိတယ်လို့မှတ်ယူပါဟုတ်ပြီနော်ထို့ကြောင့် or vlan ဒီ by default က msd default instant 0ထဲမှာရှိအဲ့ concept လေးသိဖို့လိုပါတယ်မဟုတ်ရင်ဆရာ msd instant 0ဟုတ်လားဟိုတက်တက်ဆောက်လိုက်ကြလို့ထင်နေမှာဆိုတဲ့အတွက်အဲ့တော့ default ရှိပြီးသားနော်ဘာနဲ့သွားလုပ်ကြလဲဆိုတော့ vlan management မှာတော့ပါလေ switch မှာရှိတဲ့ default ethernet ပေါ်ပါ vlan 1နဲ့ရှိတယ်လို့မျိုးနဲ့သွားတူဟုတ်လားပြီးမှဆရာတို့ vlan တွေထပ်ဆောက်တယ် vlan 2တို့10တို့100တို့ထပ်ဆောက် vlan 1နဲ့ကပေါ့ကိုဖဲ့ထုတ်ကြလေ vlan 1နဲ့မှာရှိနေတဲ့ပေါ့ကိုနောက်ထပ် vlan 100လေးကိုထည့်မယ်ဆို vlan 100လေးရောက်သွားတယ်1နဲ့မှာမရှိတော့ဘူးအဲ့လိုမျိုးပဲဒီမှာ vlan က .1 to standard အရာ vlan အရေးအတွက်တလောက်အဲ့ဒီ all vlan က default က msd instant 0တဲ့မှာဒါကြောင့်ဆရာတို့က msd instant တက်တက်ထပ်မဆောက်ရင်တော့မင်းရဲ့ switch မှာရှိနိုင်မဲ့ vlan တွေအတွက်ကိုအဲ့ default instant 0နဲ့ပဲသူက control loop prevention လုပ်ပေးထားပြီးသားဟုတ်ပြီနော်အဲ့ဒီကမှာဆရာတို့က msd instant 0အပြင်နောက်ထပ် msd instant အသစ်ဖြစ်တဲ့ msd instant id ကိုကြိုက်ရကိုပြီး msd instant 1 to 2 လို့ထပ်ဆောက်တယ်ဆိုတော့ option နဲ့ဟုတ်ပြီနော် multiple tree ပုံစံနဲ့သွားပြန်လို့တာထပ်ဆောက်ခြင်းစောက်တာတကယ်တကယ်တမ်းက msd မှာ loop prevention ရရင်တော်ပြီဆိုရင်တော့ဆရာတို့ကဖြစ်တယ်နောက်တဲ့မင်း default ပါတဲ့ vlan 1ပဲဖြစ်ဖြစ်နောက်တဲ့ vlan အစ်စ်တွေပဲထပ်ဆောက်ဆောက်ဆရာကပြောခဲ့တဲ့ theory အတိုင်း all vlan က msd instant 0နဲ့ဟာလာ by default protection လုပ်ထားပြပြီးသားဖြစ်တဲ့အတွက်ဟာလာကိုယ့်ရဲ့ switch မှာ vlan တွေများဆိုတာဆောက်လိုက်တယ်ဒါ msd နဲ့ပတ်သက်တဲ့ဆရာတို့က
instant တွေပါလေအစ်စ်ထပ်မဆောက်ထားဘူးဆိုရင်တော့မှ therefore instant 0နဲ့ပဲသူက loop prevention လုပ်ပြီးသွားလိမ့်ဒါပေမဲ့ therefore instant 0တခုပဲရှိတဲ့အတွက် SMSD instant တခုပဲရှိတယ်အဲ့တခုကပဲ loop prevention free topology ရလေတခုပဲရှိမယ်ပေါ့ instant တခုတည်းဆောက်ရင်တော့ဒီခါမှာဆရာတို့ကနောက်ထပ် multiple tree ပုံစံပေါ်လာဖို့အတွက် addition နဲ့ instant တွေထပ်ဆောက်တယ်ဆိုရင်တော့ MSD instant therefore 0ပြင်နောက်ထပ်ဘာတွေထပ်ဆောက်မှာလဲ instant id ဘယ်လောက်ထားမှာလဲအဲ့ဒီမှာမှာဆရာတို့ code data စီးစင်းစီမယ် boolean တွေကတချို့ကို grouping အုပ်စုလေးတွေဖွဲ့လိုက်တဲ့အခါကျတော့ဒီလိုဖြစ်သွားတာဥပမာဆရာပုံမှန်ပြထားတဲ့အတိုင်း boolean ဟာလာဒီအုပ်စုကိုဒီထဲ instant 1ထဲမှာထားမယ်ဆိုတော့အဲ့ဒီ boolean တွေက instant 0ထဲမှာမရှိတော့ဘဲနဲ့ instant 0ရဲ့ control အောက်မှာမရှိတော့ဘဲနဲ့ instant 1 instant 2ဒီခါမှာကျန်တဲ့ boolean or boolean တွေကကျန်တဲ့ boolean တွေအကုန်လုံးမှာ therefore instant 0ထဲမှာပဲကျန်နေခဲ့တယ်လို့မြင်သိကျန်တယ်။ထို့ကြောင့် MSD instant ဆောက်တဲ့အခါမှာမိမိဘာသာမိမိထပ်ဆောက်လိုက်တဲ့ instant ကနှစ်ခုတည်းလို့တွေးပေမဲ့ therefore instant ကိုထည့်တွက်ဖို့မမေ့နဲ့။ကိုဆောက်လိုက်တာက instant 1 2အသစ်ဆောက်လိုက်တယ်။ boolean တချို့နဲ့ mapping လုပ်ပေးလိုက်တယ်။ဟာလာဒါဆိုရင်နောက်ထပ်ကျန်တဲ့ or boolean တွေဟာလာဘယ်ထဲမှာကျန်နေခဲ့မှာလဲ instant 0ထဲမှာကျန်နေခဲ့မယ်။အဲ့ instant 0ပါလေမရန်လို့မရဘူး။ဒါကြောင့်ကို addition နဲ့ဆောက်လိုက်တာက instant နှစ်ခုဆို therefore instant နဲ့တွက်ရင် total instant 3ခုရှိတယ်လို့မှတ်ယူပါဦးဟုတ်ပြီနော်ဒါကြောင့်ဆရာတို့ဒီ config နဲ့ဆရာတို့ကြည့်လိုက်ကျဲ configuration နဲ့မှာ instant အသစ်ဆောက်ထားတာဘာနဲ့ဘာနဲ့ပဲရှိတယ်1နဲ့2နဲ့ပဲရှိတယ်ဒီ config လေးပဲကြည့်ရင်ငါမှ msd instant နှစ်ခုပဲရှိတယ်ထင်နေမှာဆိုလို့ therefore instant ကိုထည့်တွက်ရအောင်ဆိုကြောင့်ဒါဒီ configuration တကယ်တမ်းဒီ switch တွေမှာရှိနေမယ် msd instant နဲ့ boolean mapping ကဒီလိုဖြစ်နေမယ်လို့မှတ်ယူပါကြတဲ့ဆိုရင် Cisco command line အရာ MSD phala configuration mode ကအောက်မှာ instant အသစ်ဆောက်မယ်ဆိုရင် command က instant နောက်မှာ MSD instant ရဲ့ ID နောက်မှာ boolean mapping လုပ်တော့အဲ့ instant နဲ့ boolean တွေကတခါတည်း mapping လုပ်ရတာဖြစ်တဲ့အတွက်ဘယ် instant ထဲမှာဘယ် boolean ထားမှလဲဟာလာနောက်မှာဆက် boolean နောက်မှာခုထားတဲ့ boolean ကို boolean range command နဲ့ boolean ဘယ်ကနေဘယ်အထိဆိုရင်ကြားထဲမှာ dash နဲ့ပြောလို့ရတယ်ကိုစိတ်ကြိုက် boolean ပြောနေတယ်ဆိုရင်ဟာလာစိတ်ကြိုက် boolean ကို collect လုပ်ချင်တယ်ဆိုရင် command နဲ့ပြောလို့ရတယ်အဲ့ဒါမဲ့ boolean 10 comma 20ဆို10ရဲ့20ရဲ့ပေါ့ဟာလာဒါကြောင့်ဆရာတို့ကဒီနေရာမှာကိုထည့်ခြင်းတဲ့ boolean ကိုဟာလာ range အရာဖြစ်စီစိတ်ကြိုက် customize လုပ်ပြီးထည့်မယ်ဆိုရင် comma နဲ့ဖြစ်စီထည့်လိုက်ရင်ဟာလာဆရာဒီ instant ထဲမှာကိုပြောလိုက်တဲ့ boolean တွေက mapping ဖြစ်သွားမယ်ကျန်တာကဒီ rules အတိုင်းပဲဆရာတို့ region name တူပါမယ် instant တွေ boolean mapping တွေပဲတူပါမယ် revision number manually ပေးခဲ့မယ်ဆိုရင် revision number ကိုအကောင်လုံးမှာအတူတူပဲစိတ် number ပဲပေးရအဲ့တော့ဒီ switch 1 2 3ဟာဒါ MSD region တခုနေနဲ့ configuration လုပ်ထားတာဖြစ်သွားတယ်။ Okay နောက်တစ်ခုပါဆရာတို့ MSD မှာအဲ့လိုမျိုး instant တွေရှိပြီးသွားတော့အဲ့ဒီ instant တွေထဲမှာပါဆရာတို့တခါ priority demo နဲ့ root switch location root switch base switch ကိုပေးထားမှလည်းပါ냐ကြည့်ရင်လည်းပဲအရှိကဆရာတို့ပါပွေလန်တွေဘာတွေနဲ့မရောသွားနဲ့ရှိကပါဗီလန်တော့ Cisco proprietary ပါဗီလန်တော့မှာကြတော့ Spanny tree ဗီလန်မှာဆရာတို့က Spanny tree က RAM ဖြစ်တဲ့အတွက်ကို priority ဘာတွေပြင်မဲ့ဆိုရင်လေဟာလာဟိုဘာနဲ့ RAM ပြရတယ်ပါဗီလန်မှာတော့တက်ဆိုင်ရဗီလန်ပေါ်မှာမှဆရာတို့က RAM နဲ့ SDB instant priority ကိုပြင်တာအခုဒီမှာတော့ရှင်းတယ် MSD priority ပြင်ခြင်းတယ် MSD ဘယ် instant အတွက် priority ပြင်မလဲဒီလိုပြောရမှာဗီလန်ကိုသွားပြောရမှာမဟုတ်ဘူးဟာလာဒါကြောင့်ဆရာတို့ Spanny tree အကြိမ်ဒီနေရာမှာ instant ရှိတဲ့ net ကွာလွယ်ကူရွှေ့ရှင်းတဲ့ပုံစံမျိုးနဲ့သွားတယ်လို့ MSD instant 3ခုရှိတယ် MSD instant တစ်ခုချင်းစီအတွက်လည်း priority ပြင်လို့ရဟုတ်ပြီနော် MSD instant 0အတွက် priority ဘလောက်1ကတော့ priority ဘလောက်အဲ့လိုမျိုးဟလာဆီရိုပေးမယ်ဆိုရင်လည်းဖြစ်တယ်လို့ MSD instant ဘယ်ကနေဘယ်အထိဒီပုံစံမျိုးဆိုရင်ရှိတဲ့ MSD instant 3ခုစလုံးကိုဆီရို same priority ပေးမယ်ဆိုရင်တော့ရှိကဆီရို boolean တွေတုန်းကပေးတယ်လို့မျိုးပဲ spanny tree MSD global comment 0 test 2ဆိုကြတဲ့က MSD instant 0ရဲ့1ရဲ့2ရဲ့3 instant စလုံးအတွက် priority ဘလောက်ဒီလိုပြလိုက်ရဟုတ်လား Okay ဒါဆိုဒီနေရာမှာ MSD instant ရဲ့ ID လိုက်မယ်လို့မှတ်ယူပါမယ်အကယ်၍ MSD instant တစ်ခုချင်းစီတွေပေးခြင်းတဲ့ priority ကမတူဘူးဆိုရင်တော့ခွဲပေးပေါ့ MSD instant 0အတွက် priority က0 MSD instant 1ရဲ့ priority က4096ဒီလိုဖြစ်ခဲ့ရင်တော့ဒီမှာ command အကြောင်းချင်းစီရှိလိမ့်မယ်ဒါကြောင့်မိမိပေးခြင်းတဲ့ MSD instant တစ်ခုကိုလားmodify ကိုလား priority ပေးခြင်းဒီလိုပေးရမယ်ဒီကမှာ msd instant ကို priority ပေးတယ်ဆိုတာသိရမယ်နောက်တစ်ချက်ကကျတော့ system id extension ရှေ့မှာ theory သိခဲ့ဘူးတယ်
MSD run ထားတဲ့ switch မှာလည်းပဲ system id extension ဟာ off လုပ်ရလို့မရဘူးသဘောပေါက်မလားဘာကြောင့်လဲဆိုတော့ system id extension theory ပြန်ဖတ်ကြည့် system id extension ဆိုတာဆရာတို့ကဒီ switch တစ်လုံးဒီဟလာ cisco လိုမျိုး pbsd bare run run သမ rbbsd bare run run even အခုဆရာတို့သင်နေတဲ့ msd bare run ဒီဖြစ်စီစဉ်းစားကြည့်မယ်ဆရာတို့ကဒီ pavilion ဒီ rbbsd ဒီ msd ဒီကဒီ physical switch တလုံးရဲ့ inside မှာ spanning tree instant ဘာဖြစ်စေတယ်လဲတခုတည်းမှာက run စီဟုတ်ပြီနော်တခုတည်းမှာက run စီမှာတော့အဲ instant တခုချင်းစီအတွက်ဘာလို့လာပြီလဲ bridge id လို့လာပြီအဲ့တော့ဒီ physical switch ရဲ့ inside မှာအဲ့လိုမျိုး malleable sdb instant အတွက် malleable bridge id လို့ရခါမှာဒီ switch တလုံးရဲ့ inside ကအဲ့ bridge id တွေကို unique ဖြစ်ချင်တာမဟုတ်ဘူးလားသူ msd အရာကြည့်ရင်လည်းဒီတိုင်းပဲ msd ကမင်းရဲ့ physical switch ရဲ့ inside မှာ msd instant တခုတည်းမှာက run စီအဲ့လို run စီရင် msd instant 0အတွက် bridge id တခုတက်တက် msd instant 1အတွက် bridge id တက်တက်ဟာလာပြီးရင်အဲ့ bridge id ဒီဟာလာတခုချင်းစီရလဲဒီ switch တဲမှာ run ရင်တောင်မှ mac address ဒါတူချင်းတူမယ် same physical switch mode လို့ဟာလာ3ရဲ့ priority တန်မှုမတူစေချင်ဘူးဒါကြောင့်ဆရာတို့ switch တစ်လုံးထဲမှာ run နဲ့ instant တခုချင်းစီမှာ bridge id ရှိပေမဲ့အဲ့ bridge id တော့ duplicate မဖြစ်စေချင်ဘူးဒီခါမှာဆရာတို့က system id extension ဟာMSD run ထားတဲ့ switch မှာလေရှိနေလိမ့်မယ် and even လုပ်ပြီးထားရမယ်လို့ဆိုလို့ရတယ်။ဟုတ်လားဒါဆိုရင်အဲ့ system id extension run နေတဲ့ switch မှာ priority demo configuration လုပ်ရင်ဘလို့ဆိုတာတည်ထားခဲ့ပြီးသား။ဟုတ်တယ်နော်ဒါဆိုဆရာတို့က system id extension on ထားရင်ရှေ့ကဆရာတို့ဟုတ်လား priority demo နဲ့နောက်က system id ဆိုတဲ့ mac address နေရာမှာရှေ့က priority demo 16 bit လို့ဟုတ်လားကိုပြင်ခွင့်ရှိသေးလားမရှိတော့ဘူးရှေ့က priority 16 bit ထဲကိုဟလာနောက်က mac address ဆိုတဲ့ system id ရနေပြီးတော့ extend ဟလာ12 bit ဟလာ12 bit ထပ်တိုးပြီးတော့ယူလိုက်တာဖြစ်တဲ့အတွက်ဒီ priority 16 bit ထဲက configuration လုပ်ရင်ရှေ့က higher order bit 4 bit ကိုပဲပြင်လို့ရမယ်ဆိုတာ system id extension ရဲ့ theory မှာဟလာကြားခဲ့ဘူးလိမ့်မယ်ဒါကြောင့်ဆရာတို့က msd run ထားတဲ့ switch မှာလည်း system id extension က run နေရမယ် off လုပ်ရလို့မကြဘူးဒါကြောင့် msd instant တခုချင်းစီအတွက် priority demo တွေပါတွေပေးမယ်ဆိုရင်အဲ system id extensiontheory အတိုင်းပဲ priority demo ဒီ0နဲ့0535ကြာမယ်လွတ်လွတ်လပ်လပ်ပြင်ခွင့်မရှိဘူးဘာတွေပဲပြင်လို့ရမှာလဲရှေ့က higher order 4 bit နဲ့လိုင်ယွန်ကြီးတွေရှိတဲ့4096ကမြောက်ဖို့ gain ကြီးပဲပြီးလို့ရလိမ့်မယ်ဒါ priority demo 0တို့မဟုတ်ရင် 4096 8192စသည်ဖြင့်ပေါ့ဒီ demo တွေပဲ pavilion spanning tree bbsd run ထားတော့မှပြီးလို့ရတယ်လို့ခါလာပြီးရလိမ့်မယ်ဟုတ်ပြီနော်ဒါဆရာတို့ဟို Cisco switch မှာမဟုတ်ဘူး bare switch မှာပဲဖြစ်ဖြစ်ဒီသဘောတရားမျိုးတွေ့ရလိမ့်မယ်။ Okay နောက်တစ်ခုပါကြတော့ BBDU ပို့တဲ့ဘက်ကနေကြည့်။ရှိမှာဆက်လို့ Cisco ရဲ့ pavilion တော့ပါ BBSD ဟလာ RBBSD ပါတော့ BBDU ဘယ်လိုပို့တယ်လဲ။ဟုတ်ပြီနော်ပါဘူလန်ဖြစ်တဲ့အတွက်ဘူလန်တစ်ခုချင်းစီပေါ်ကနေ BBDU ပို့တာလို့သိခဲ့ဘူး။ဟုတ်ပြီနော်။အဲ့ဒါဆိုရင်ဆရာတို့ကရှေ့မှာပါဘူလန်နဲ့ run တော့ကြတော့ဒီမှာ switch ကြီးတစ်လုံးရှိလို့အဲ့ switch ရဲ့ inside မှာဘူလန်တွေရှိခဲ့ရင်ဟာလားဘူလန် 1 ဟာလားဒီမှာဘူလန် 10 ဟာလားဘူလန် 11 ရှိခဲ့ရင်ပါဘူလန်တစ်ခုခုနဲ့ run ထားတယ်ဆိုရင်လေသူ BBDU ပို့တဲ့ပုံစံဘယ်လိုပို့သလဲ။ဟုတ်လားဒီနေရာမှာ VLAN 1ကနေလဲ BBDU ပို့တယ် VLAN 10ကနေလဲပို့မယ် 11 ကနေလဲပို့မယ် TRAN ရှိခဲ့ရင် TRAN ပေါ်မှာနေပို့သလားတက်တွဲပြီးတော့ပို့ BBDU ကစ Ethernet frame ထဲမှာတက်တွဲပြီးတော့ဘယ် VLAN ကပို့တယ်လဲဆိုတဲ့ VLAN ID နဲ့တကွာဆိုတော့ပို့ပြီးပါ VLAN တော့อ่ะအဲ့တော့ဒါမှသာရင်တစ်ဖက်က physical switch ကိုရောက်ရင်လဲသူစိမ့် VLAN ထဲက BBDU အချင်းချင်း communicate လုပ်နိုင်အဲ့ဒါဒီ Cisco ရဲ့ပါ VLAN အချင်းချင်းပြောရရင်ဘူလန်တခုချင်းစီပေါ်မှာ SDB RAN နဲ့အတွက် BBDU ပို့တာကစဘူလန်ကောက်နေဟာလာ every ဘူလန်ပေါ်ကနေပို့ဒါကြောင့်ဆရာဘူလန်10ခုရှိရင် BBDU 10ကပို့ပါ follow interval ပြည့်တိုင်းဟုတ်ပြီနော် concurrently သူကဒီလိုပို့ပါလား every ဘူလန်ပေါ်ကနေ BBDU ပို့တယ်တဲ့ဟာလာဒီပဲပါဘူလန်မှာတော့ဒါပေမဲ့အခု MSD မှာအဲ့ဒီတိုင်းတွေးရင်အတွေးမှားတယ်ဘယ်လိုတွေးမှားတယ်လဲဆိုတော့ကြည့်ရကျွန်တော် switch မှာ MSD instant 3ခုရှိတယ်ဟုတ်လားဒါဆိုရင်ចောင်းသားတွေးသွားတတ်တာပါလဲဆိုရင် MSD instant 0 1 2 3 switch က hello enter ပဲပြည်တိုင်း hello BBDU အတွက် hello တိုင်းပြည်တိုင်း MSD instant 3ခုမို့လို့ BBDU 3က
ဟာလာ၃မျိုးပို့တယ်လို့အထင်မှားတတ်တယ်အဲ့လိုမပို့ဘူး MSD မှာ BBDU ပြီးပို့ရတဲ့ processing power ကိုအနည်းငယ်လေးပဲဖြစ်ဖြစ်ရော့ကျသွားအောင်ဒီလောက်ထားတယ်တဲ့အဲ့ဒါဘာလဲဆိုတော့ MSD instant ဘယ်နှခုပဲရှိရှိဟောပြီနော်ဘယ်နှခုပဲရှိရှိ MSD နဲ့ပတ်သက်တဲ့ BBDU ဟာ instant 0ဘောကနေပဲပို့ဒီ instant အဲ့ဒီချက်မှတ်ရမယ်နောက်ပိုင်းဆီရောလာမယ် MSD မှာလीinstant တွေရှိတာချင်းအတူတူအဲ့ဒီ instant တွေထဲမှာအဓိကအကြဆုံး instant က instant 0လို့သွားတွေ့ရတယ်။ဘာကြောင့်အဓိကကြတယ်လဲနောက်ပိုင်းသင်ရမယ်။အဲ့ဒီ MSD instant 0ကိုဆရာတို့က ISD လို့လည်းခေါ်တယ်။နောက်ပိုင်းလာမယ်။ internet spanning tree ဆိုတဲ့ instant က instant ID အရာပြောရင် MSD I0 အဲ့တော့ another name ISD internet spanning tree ဒီလိုခေါ်တယ်။ BBDU ပို့တဲ့ဘက်ကနေအမှတ်ရင်MSD instant in single region မှာဆိုရင်တော့ MSD instant ဘယ်နှခုပဲရှိရှိ MSD instant တိုင်းပေါ်ကနေ BBDU မပို့ပါဘူး။ဒီမှာပြပေးထားတယ်ကြည့်နော် does not send BBDU for every active STB instant မှာဒါရေးပေးထားတယ်။ဟာလားဘယ်ပေါ်ကနေပို့တယ်လဲ။ဟုတ်ပြီနော်ဘယ်ပေါ်ကပို့တယ်လဲ special MSD instant number 0 core ISD ဟာလား MSD I0 is designated to carry all STB related information ဟာလား spanning tree ရဲ့ control plane transmission control plane distribution ဒီလိုခေါ်တယ်ဟာ MSD နဲ့ပတ်သက်ပြီးတော့သူရဲ့ control plane information ကိုဘယ်ပေါ်ကနေပဲဖြန့်ချိတယ်လဲ MSD instant 0တနည်းအားဖြင့် ISD လို့ခေါ်တယ် instant ဘောကနေပဲဖြန့်ချိပေးတာကျန်တဲ့ MSD instant 1 2 တွေကဟာလာတက်တက်သူတို့ရဲ့ instant ဘောကနေ BBD အစ်စ်ထပ်ပြီး generate လုပ်စရာမလိုဘူးဟုတ်ပြီနော်အခုရှိတယ်ဆရာဒါဆိုရင် MSD instant 0ကနေပဲပို့တယ်တကယ်တမ်းကျန်တဲ့ MSD instant 1 2တွေရဲ့ BBD ကဒီလိုသွားတာပါအလားဒါ MSD ရဲ့ BBDU ရှေ့မှာ Ethernet break ပေါ့ဟလား Ethernet okay now my LLC header now my MSD နဲ့ပတ်သက်တဲ့ BBDU ဟလား MSD နဲ့ပတ်သက်တဲ့ BBDU data encapsulation ပေါ့နော်ဒီလိုသွားတယ်အဲ့ဒီ MSD ရဲ့ BBDU ရဲ့နောက်မှာသူကကျေလို့နောက်တွဲလို့မျိုးပဲတွေထပ်ထည့်လိုက်ဟာလားအဲ့နောက်တွဲ information ကိုသူက MSD မှာဘာလို့ခေါ်တယ်လဲဆိုတော့ AM record လို့ခေါ်ဟာလား MSD AM record ဒီလိုခေါ်အဲ့တော့သူကရှေ့ကဆက်လို့ MSD ပုံမှန်ပြီးပို့လိုက်တဲ့ DBBDU ထဲမှာစောစောကဟာလား MSD instant MSD instant 0instant นี่เเละมามา instant 0ว่ะเคยอ่ะจ่าได้คาจ่าแล้วไอ้ MSD main instant 0เนี่ยปัดแต่ได้ information ปกติ BBDU เเละมาอะเปียสงป้าเลยฮัลโหลดังแม้ตูอ่ะไอ้ BBDU มา BBDU instant 3กูหมดโหล3กาคว้ยปู่เสียมาโหลเอาตูบ่าหลุดเลยสรุปไอ้นอกแต่จั่นเนี่ย instant นี่ดิ instant บันนะคู่เว้ยผิดๆนอกแต่จั่นเนี่ย MSD instant ฮัลโหล when MSD instant 2 MSD instant 3နောက်တက်ထရှိနေတဲ့ MSD instant တွေအတွက်တက်တက် BBD အစ် generate မလုပ်တော့ဘဲနဲ့အဲ့ဒီ MSD instant တွေမှာပေါ့ဘယ် instant အတွက် root switch ကတော့ဘာသူ root bridge ကတော့ဘာသူ cost ကတော့ဘာလောက်စတဲ့ဒီ MSD ကျန်တဲ့ instant တွေရဲ့ root တို့ bridge တို့ဟာလားကျန်တဲ့ cost information တို့အဲ့ဒါတွေအကုန်လုံးကိုတဲ့အဲ့ဒီစောစောက ISD MSD instant 0ကနေပေးပို့လိုက်တဲ့ BBD ရဲ့နောက်မှာပဲနောက်တွဲ information တွေနဲ့အထက်ထည့်ပေးလိုက်တယ်အဲ့ဒါကိုဆရာတို့က AM record လို့ခေါ်တယ်ဒါကြောင့် BBDUကောင်းအနေနဲ့ကြည့်တော့ဟာလား instant ဘာနှခုပဲရှိရှိပုံမှန် hello enter ပဲကြာတိုင်း BBDU ကမင်းရဲ့ MSD switch ကနေတစ်ခုပဲထွက်เสียရလို့ဆိုကြ instant 3ခုရှိလို့3ငါထွက်တာ3ခုထွက်တာမဟုတ်ဘူးဟာလား5ခုရှိတယ် MSD BBDU 5ခုထွက်เสียမလို့တစ်ခုပဲဒါတစ်ခုတည်းမှာပဲ all instant information အကုန်ပါသွားတယ်ဆိုကြ MSD ဒီပဲ control plane message ကိုဘယ်ပေါ်ကနေ distribute လုပ်တယ်MSD နဲ့ပတ်သက်တဲ့ BBDU ကို MSD instant 0ပေါ်ကနေဖြန့်ချိတာဖြစ်တယ်လို့မှတ်ယူပါဦး Okay နောက်တစ်ခုပါကြတော့ဆရာတို့ဒီမှာမှတ်စရာတစ်ခုရှိတာကအပေါ်ကစောစောက same region ဖြစ်ဖို့ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတစ်ခုပြရမယ်เนาะနည်းနည်းပြောပြရမယ် MSD မှာ region တစ်ခုတည်းမှာရှိသလားဟုတ်လားsame region อ่ะဟာလား different region เนี่ยมาရှိသလားအပေါ်ကဒီ3ချက်ပါတော့ပါလीကျေရု
MSD configuration name revision number တွေကတော့ memory မှာနေရအများကြီးယူတာမျိုးမဟုတ်ဘူးဟုတ်လား byte ပမာဏတချို့တော့နေရယူတယ်အောက်မှာဆီတွေက MSD instant တွေ VLAN mapping တွေပဲတခြားသိရမှာတကူက MSD instant တွေ VLAN mapping တွေပဲဆိုတာ instant နဲ့ VLAN နဲ့ map လုပ်ထားတဲ့တွေပဲဒါတူမတူဘယ်လိုသိမှာလဲဟုတ်ပြီနော်တူမတူဆိုတော့ဒါကြီးတူမတူကိုယ့်ရဲ့ instant VLAN ဟုတ်လားကိုယ့်ရဲ့ configuration နဲ့ effect က neighbor switch က configuration နဲ့ကွတ်တီတူမှာရအောင်တူမ same region လို့ယူဆပါလေအဲ့ဒီမှာဆီတူသလားမတူဘူးလားဘယ်လိုသိမလဲဆိုတဲ့အချက်လက်က NDD မှာတဲ့ကြည့်ကြည့် MSD ဟာအဲ့ဒီ same region လား different region လားစစ်ဆေးတဲ့အခါမှာတဲ့ဟာလား MSD instant do ဟာလား VLAN mapping table ကဆီတို့အဲ့ instant VLAN mapping table ဒီ table တစ်ခုလုံးကြီးကို BBD ဦးထဲမှာတကယ်တမ်းထည့်ပို့တာမဟုတ်ဘူးတဲ့ NDD မှာကြာတော့တူမတူတော့စစ်တယ်ရှင်းရှင်းပြောပါဒီ table ကြီးကိုထည့်ပို့တာမဟုတ်ဘူးဘယ်လိုသိစီမလဲဒါဆိုရင်ဟုတ်ပြီနော်ဘယ်လိုသိစီမလဲinstead it digests or hash code ဟာလာ computed from the table contents သူကဒီလိုဒီနေရာမှာဆရာတို့ဘာတွေသိထားတဲ့လဲဆိုတော့ digest value တွက်ထုတ်တဲ့ algorithm ဟာလာ md5 တို့ကြားဖို့မယ်ထင်တယ်ဟာလာ sha တို့ဟာလာ data integrity check value မိမိရဲ့တစုံတရာသော data ဟာတိကျမှုရှိသလားဆိုတာ integrity check လုပ်တဲ့ value တွေရှိတယ်တတိယပြင်ဆရာတို့ကဟာလာ example algorithm အနေနဲ့ထင်ရှားတာဆိုရင် message digest file တို့ဟာလာ secure hash algorithm တို့ဟာလာဆရာတို့ရှိတော့သူတို့ကဟို example VPN တွေပဲ VPN ပဲချိန်ချိန်ဥပမာဘယ်နေရာမှာပဲဖြစ်ဖြစ်မင်းရဲ့ password လေးကိုဟာလာ protect လုပ်ထားပေးခြင်းတဲ့အခါမှာပဲဖြစ်ဖြစ်သူ့ရဲ့ဒီ data ဟာလာငကူငူရင်း data ရဲ့ integrity value တခုတွက်မထုတ်ပေးထားဘူးလားဥပမာဆရာဒီ data ကိုဟာလာမင်းနှစ်သက်ရာ algorithm ဥပမာဟာလာ MSD ဆိုရင်လည်းဒီတိုင်းပဲသူဒီအဲ့လိုမျိုး digest တွက်ထုတ်ပေးတဲ့ algorithm တခုနဲ့တွက်ထုတ်လိုက်ဟာလာတွက်ထုတ်လိုက်ကထုတ်လိုက်တော့ဒီ algorithm ရဲ့သဘောမှာကဒီအပေါ်က input value ဒီအပေါ်က input value နဲ့ related ဖြစ်တဲ့ digest value ဟာလာဥပမာ md5 ဆိုလို့ရှိရင်ထွက်လာမယ့် output တန်ဖိုးက128 bit value sha ဆိုလို့ရှိရင် 160 bit ဟာလာရှိတယ် 256 bit ရှိတယ် 384 bit ရှိတယ်ဒီ algorithm ကြောင့်အောက်မှာ fixed length ဟာလာဆိုအလျားတန်ဖိုးတစ်ခုထွက်လာအဲ့ example md5 ဆိုရင်က128 bit အလျားပမာဏရှိတဲ့ digest value တစ်ခုကထုတ်ပေးတယ်အဲ့ digest value ပါအပေါ်ကဒီ data နဲ့ data ကိုကိုစားပြုတယ်ဒါပဲလဲဆိုတော့ဟာလား value ပဲဒါကို digest value hash value ဒီလိုခေါ်တယ်အဲ့ဒီခါမှာဆရာတို့ကသူ့ရဲ့ဒီ algorithm ရဲ့သဘောကဒီ data ဒါတူနေခဲ့ရင်အောက်က digest value ပါလည်းအတူတူပဲဖြစ်မှာဥပမာအောက်က example md5 က digest value ထွက်လာမဲ့တန်ဖိုးကဥပမာဆရာတို့1 2ဟာလား ab ဟာလား ce 3 4သဘောမှာပေါ့ဒါ hazardous နေ value သဘောမှာ128 bit အလျားရှိတယ်ဆိုကြပါစို့ဒီထွက်လာတဲ့တန်ဖိုးအလျားက example 128 bit value ပါဒီအဆိုပါဒီ value ဖြစ်နေခဲ့ရင်အဲ့ဒီ value ပါဒီ table ကိုကိုစားပြုတဲ့ value ပဲဒီ table တဲက instant VLAN mapping table မပြောင်းမချင်းဒီ value ဒီနေရာကတန်ဖိုးလေးနည်းနည်းလေးပြောင်းသွားတာနဲ့အပေါ်က data မှာ bit byte တချို့ပြောင်းသွားခဲ့ရင်ဒီ value ပါလေပြောင်းသွားတာဒါကြောင့်သူကဟာလား MSD မှာဆရာဟာလား BBDU ထဲမှာဒီ instant VLAN information သွားစရာတွေ့မှာမဟုတ်ဘူးအဲ့ဒီအစားပါပဲတွေ့ရတယ်ဟုတ်လားဆိုတော့ဒီအချက်လက်တွေကြိုက်မကြိုက်သိဖို့အတွက် instant တွေ VLAN mapping table ရဲ့ information ကို BBD ကိုထည့်ပို့တဲ့အချိန်မှာဒီ table ကိုထည့်ပြောတာမဟုတ်ဘဲနဲ့တဲ့အဲ့ table ကိုကိုစားပြုတယ်ဒါပဲလေ digest value hash value ကိုပဲထည့်ပြီးတော့ပို့လိုက်တာဒါဆိုရင်ဆရာတို့တစ်ဖက်ကအဲ့ BBD ကိုလက်ခံရရှိတဲ့ switch back ကကြည့်တော့ဟုတ်လား switch back ကကြည့်တော့အဲ့ BBD ထဲမှာပါလာတဲ့ hash value နဲ့ကိုယ့်ရဲ့ local computer မှာ local device မှာရှိတဲ့ table တွက်ထုတ်မဲ့ hash valueကိုဘက်ကတွက်ထုတ်လို့ရတဲ့ value နဲ့သူပြောပြတဲ့ value နဲ့ကြိုက်မကြိုက်စစ်ပြီးတော့ဟာလာအဲ့ဒါကိုကြိုက်မကြိုက်ကိုကြည့်ပြီးတော့ကြိုက်တယ်ဆိုရင်ဟာလာဒီ setting တူတယ်ပေါ့ဒီလိုယူဆတာဖြစ်တယ်။ဒါကြောင့်ဆရာတို့ကဒီအချက်လေးသိရမယ်။ instant တွေ VLAN mapping table ကြီးထည့်ပို့ရင် memory ပို့သုံးမယ် BBDU ကအကြီးကြီးဖြစ်လာမယ်။အဲ့ဒီအစားဆရာတို့က digest value ကိုပဲထည့်ပို့တာဖြစ်တယ်လို့သဘောပေါက်ပါဘူး။